မင်္ဂလာမနက်ခင်လေးပါခင်ဗျာနေ့စဉ်မနက်ဒေသနာအစီအစဉ်ကနေအားလုံးကိုယေရှုနာမအားဖြင့်တပံပြန်လဲကြိုဆိုနှုတ်ခွန်းဆက်သလိုက်ပါတယ်ဒီကနေ့မနက်အားလုံးနဲ့အတူတူခံယူတည်ဆောက်မဲ့နှုတ်ကပတ်တော်ခေါင်းစဉ်လေးကတော့ပြောင်းလဲစေနိုင်တော်ဖခင်သခင်ဆိုတဲ့ခေါင်းစဉ်လေးနဲ့ခွန်အားပေးချင်ပါတယ်ချက်တော်ညီကိုမောင်မတော်လူအနေနဲ့ကြည့်မယ်ဆိုရင်မဖြစ်နိုင်ဘူးဆိုတဲ့အရာတွေဖခင်စီမှာမဖြစ်နိုင်တာမရှိဘူးဟာလေလုယာအဲ့ဒီစကားတခွန်းကိုဒီကနေ့မနက်အလင်းပေးချင်တာတမချင်းစာတအုပ်လုံးထဲမှာလေနဂူတွေကမပြောင်းလဲနိုင်တော့ပါဘူးဆိုတဲ့လူတွေဖယားသခင်နဲ့တွေ့ရှိသွားတဲ့အခါမှာဖယားကိုယှသွားတဲ့အခါမှာသူတို့ရဲ့အတ္တတကယ်လုံးလုံးလျားလျားပြောင်းလဲသွားတဲ့သူတွေတမချင်းစာထဲမှာအများကြီးရှိတယ်ကျွန်တော်ဒီအများကြီးထဲမှာလူ9ယောက်လောက်တာရကအဖြစ်လူရင်းတူရှင်ထုတ်ဖို့ပြောပြမယ်เนาะပထမအဆုံးတယောက်ကြည့်မယ်ဆိုရင်ယာကုတ်တမချင်းစာတအုပ်လုံးထဲမှာနာမည်သူယာကုတ်တွေအများကြီးရှိတယ်ကျွန်တော်အခုပြောချင်တဲ့ယာကုတ်ကတမဟောင်းကတမဟောင်းကယာကုတ်တမဟောင်းကယာကုတ်ကလေအဖေနဲ့အကိုအရင်းကိုတောင်လက်ဖြားတဲ့သူเนาะအသက်အန္တရာယ်ကြုံလာရင်သူ့မိန်းမနဲ့ကလေးကိုဒစာခံအဖြစ်ရှိတန်းတင်ခဲ့တဲ့ဖခင်တယောက်လင်တယောက်เนาะဒါပေမဲ့ဖယားသခင်မတတ်နိုင်တာမရှိဘူးဖယားသခင်နဲ့တွေ့သွားတဲ့အခါမှာဒီယာကုတ်เนาะမိခင်ဝမ်ပိုက်ကလေးကလိန်လေလှည့်ဖြားလာတဲ့ဒီယာကုတ်ကဖယားသခင်နဲ့တွေ့သွားတဲ့အခါမှာအေးတေလအဖြစ်ပြောင်းလဲသွားတယ်ဟာလေလုယာမဖြစ်နိုင်တော့ဘူးကွာလိန်လေလှည့်ဖြားတဲ့သူပဲမွေးလာကလေးကလိန်တက်တဲ့သူပဲသူကလိန်တဲ့ဗီဇပါလာတာလိန်ပဲလိန်နေမှာတေတဲ့အထိလိန်နေမယ်လို့လူတွေကမြင်ပေမဲ့ဖယားနဲ့တွေ့သွားတဲ့ခါမှာအံ့ဩပွေပြောင်းလဲသွားတယ်တမဟောင်းကယာကုတ်သူအားဖြင့်ဖယားသခင်ကဣသရေလ12မျိုးကိုပေါ်ပေါက်စေတယ်ဟာလေလုယာနောက်ပြီးတော့မှတမတစ်ကျန်တဲ့ကယောဟန်ဆိုတဲ့တပည့်တော်ကစိတ်ကြီးဝင်တတ်တယ်ဒေါတာကြီးတယ်စကားလေးတစ်ခွန်းနဲ့ယွာတစ်ခုလုံးနော်လူတွေအားလုံးကိုကောင်းကင်ကနေမီးလောင်စေဖို့ရန်အတွက်သခင်ယေရှုခရစ်တော်ကိုတောင်းဆိုခဲ့တဲ့သူဒါပေမဲ့ဖယားသခင်ကမတတ်နိုင်တော့မရှိဘူးဖယားသခင်ကသူ့ကိုပြောင်းလဲပေးတဲ့အခါမှာမိုးကြိုးသားလို့အခေါ်ခံရတဲ့ဒီယောဟန်ကတပည့်တော်ယောဟန်ကနောက်ပိုင်းမှာဖယားသခင်ဒီချစ်ချင်းမေတ္တာဖြစ်တော်မူ၏ဆိုတဲ့စာဆောင်ကိုရေးတဲ့သူဖြစ်လာတယ်ဟာလေလုယာအဲ့တော့ဖယားသခင်ကိုယှသွားတဲ့အတ္တတပြောင်းလဲလာတာကိုကျွန်တော်ဖော်ပြချင်တာနောက်ပြီးတော့မှတမန်တိကျန်ထဲမှာနောက်တစ်ယောက်ပြောမယ်ဆိုရင်ဇက်ခေရဲ့အတ္တတကိုကြည့်ပါနော်ယန်သူကိုအဖေခေါ်ပြီးတော့မှကို့လူမျိုးအချင်းချင်းခေါင်းပုံဖြတ်စားနေတဲ့သူလူတွေရဲ့ချစ်ချင်းမုန်းချင်းကိုတစ်စက်မှဂယုမဆိုင်ပဲနဲ့ငွေကိုမှတ်ပြီးမှငွေနောက်ပဲလိုက်နေတဲ့အခွန်ခံခေါင်းဆောင်ဒါပေမဲ့ဖယားသခင်မတတ်နိုင်တာမရှိဘူးဖယားရဲ့စကားသူ့အိမ်ကိုရောက်လာတဲ့ခါမှာသူနောင်သားရိုက်မှပြောင်းလဲသွားတယ်မဟုတ်မကတွေမလုပ်တော့ပဲနဲ့လူတွေကိုအကျိုးပြုတဲ့သူဖြစ်လာတယ်ဟာလေလုယာအံ့ဩပွေပြောင်းလဲမှုပဲနောက်ပြီးတော့မှရှင်ပေါလုအကြောင်းကိုလည်းလူရင်းတူရှင်ပြောပြချင်သေးတယ်။ရှင်ပေါလုဆိုတဲ့သူမဖြစ်လာခင်မှာနဂိုရဲကသူဟာပညာတတ်တယောက်ဖြစ်တယ်လို့တမာချန်စာကိုအကုန်လုံးကျွမ်းကျင်တဲ့ကျန်တတ်ပုဂ္ဂိုလ်တယောက်ဖြစ်တယ်။ခရိယန်တွေကိုဖန်ဆီးနှိပ်စက်တဲ့သူတထေဖန်အသက်ခံရတော့ကိုနှစ်သက်ပြီးမှနေတဲ့သူဖယားအတွက်လုံနေပါတယ်ဆိုမှသူကိုယ်တိုင်အဲ့လိုခံယူနေပေမဲ့လည်းဖယားကိုစန့်ကျင်နေတဲ့သူ။ဒါပေမဲ့ဖယားသခင်မတတ်နိုင်တာမရှိဘူးနော်။သူ့ကိုတပားအမျိုးသားတွေရဲ့တမန်တော်ကြီးအဖြစ်ဘုရားသခင်ကရွေးကောက်အသုံးပြုတဲ့အခါမှာသူလုံးလုံးလျားလျားပြောင်းလဲသွားတယ်။ခရိယန်တွေကိုတတ်ဖြတ်ညှင်းဆဲဖန်ဆီးတဲ့သူကနေဘလို့ပြောင်းလဲသွားလဲဆိုတော့သခင်ယေရှုခရစ်တော်ရဲ့အကြောင်းကိုဟောကြားတဲ့တမန်တော်တပားအမျိုးသားရဲ့တမန်တော်ကြီးတပားအဖြစ်ဖြစ်သွားတယ်။ဟာလေလုယာ။အံ့ဩစရာပဲ။ပါရိရှဲတော်မှပြောင်းလဲနိုင်တယ်။ဘုရားသခင်လို့ရင်ဖယားသခင်ကိုနောင်တနဲ့လက်ခံရင်ဖယားသခင်ကိုတွေ့သွားတဲ့ခါမှာဖယားသခင်ရဲ့စကားကိုခံယူတဲ့ခါမှာပါရိရှဲတော်ပြောင်းလဲလာတယ်။ဟာလေလုယာ။နောက်ပြီးတော့မှရှင်ပေသူရဲ့အတ္တကိုကြည့်မယ်ဆိုရင်လည်းလေခရစ်တော်နောက်လိုက်တယ်ဆိုပေမဲ့သခင်ယေရှုခရစ်တော်ဖယားကို၃ချိန်တော်မှတမင်တကာညင်းခဲ့တာနော်။သခင်ယေရှုခရစ်တော်ညင်းပယ်ခဲ့တယ်တော်မှာကငါဖမ်းတဲ့တငါတဲ့ဘဝကိုပြန်သွားလုပ်နေတာ။သခင်ယေရှုခရစ်တော်တည်သွားပြီးတဲ့နောက်ပိုင်းမှာလေ
အော်တွားပြီးကုန်ပြီးငါတို့လောက်ခဲ့တာတွေအလကားပဲဆိုမှသူ့ရဲ့ဘဝဟောင်းကိုသူပြန်သွားမှတန်ငါတဲပြန်လုံနေတာဒါပေမဲ့ဖယားသခင်ကသူ့ကိုအပြစ်မပြောယုံမကသူ့ကိုပြန်သွားအားပေးတယ်ပြန်သွားအားပေးမှဖယားသခင်သူ့ကိုရွေးကောက်တဲ့အခါမှာသခင်ယေရှုခရစ်တော်ရဲ့တိုးတွေကိုကျွေးမွေးပြုစုပါလို့မာကြားခဲ့တဲ့ဒီမဟာစေစားချက်ကိုသူတည်တည်ပိုင်အောင်လှုပ်ဆောင်ခဲ့တယ်တကယ်လည်းဖယားအမှုတော်မြတ်မှာနောင်လာနောက်သားတွေအတွက်စံနမူနာဖြစ်စေခဲ့တယ်ဟာလေလုယာဖယားသခင်မတတ်နိုင်တာမရှိဘူးဆိုတာကျွန်တော်ဖော်ပြချင်တာကျမ်းချက်တစ်ချက်နဲ့ကျွန်တော်ခွန်အားပေးဦးမယ်ရှမတေခရိယအခန်းကြီး19အငယ်26မှာရှမတေခရိယအခန်းကြီး19အငယ်26မှာယေရှုဒီလေသူတို့ကိုကြည်ရှု၍ဤအမှုကိုလူမတတ်နိုင်တို့တော်လေဖယားသခင်ဒီခတ်သိမ်းသောအမှုတို့ကိုတတ်နိုင်တော်မူသည်ဟုမိန့်တော်မူ၏လူအနေနဲ့ကြည့်မယ်ဆိုရင်မဖြစ်နိုင်တော့ဘူးเนาะလူအနေနဲ့ကြည့်မယ်ဆိုလို့ရှိရင်တော့ကယ်ဆေးမရှိတော့ဘူးမျောလင့်ချက်မရှိတော့ဘူးဒါပေမဲ့ဖယားသခင်မတတ်နိုင်တာမရှိဘူးဆိုတာသင်ယုံကြည်ပါလူတွေရဲ့အဆုံးသက်ဟာဖယားသခင်ရဲ့အစပြုခြင်းဖြစ်တယ်ဘာလို့လဲသိလားလူတွေကငါတော်ပါတယ်ငါတတ်ပါတယ်ဖြစ်နိုင်သေးတယ်ဆိုရင်သူတို့ရဲ့အားကိုးမှသူတို့ဟာသူတို့လုံနေအောင်မှာငါမတတ်နိုင်တော့ပါဘူးကွာဆိုတဲ့အချိန်မှမှသူလက်လျှော့လာမယ်အဲ့ဒီအချိန်မှဖယားသခင်ကနေရာယူလာမယ်အဲ့ဒီအချိန်မှဖယားသခင်ကနေရာယူလာမှအဲ့ဒီလူရဲ့အသက်တာအံ့ဩပွေပြောင်းလဲသွားမယ်တတော်ညီကိုမော်မတော်အခုနားထောင်နေတဲ့သူကျွန်တော်မေးချင်တယ်မဖြစ်နိုင်တော့ပါဘူးကွာလို့ထင်ထားတဲ့အရာတွေရှိလားမတတ်နိုင်တော့ပါဘူးကွာဆိုတဲ့အရာတွေရှိလားဒါကတော့ဒီတိုင်းပဲမျောလင့်ချက်မရှိတော့ဘူးလို့ခံယူတဲ့သူရှိလားဖယားသခင်ကိုဆုတောင်းပါဖယားသခင်စီမှာတိုးဝင်ပါဖယားသခင်ကိုနေရာပေးပါတခါတလေကျွန်တော်တို့အံ့ဩပွေအသက်တာထဲမှာအံ့ဩပွေမဖြစ်လာတာကဖယားကိုကျွန်တော်တို့နေရာမပေးလို့ဘာလို့ဖယားကိုနေရာမပေးလဲသိလားငါတက်နိုင်ပါတယ်ကွာငါတော်ပါတယ်ကွာငါလှုပ်နိုင်တယ်လှုပ်နိုင်ပါတယ်ကွာဆိုမှခံယူတဲ့အတွက်ကြောင့်ဖခင်ကနေရမလာယူတာနေရယူလို့မရတာဖခင်ကငါကြီးပဲဖြစ်နေတာကျွန်တော်တို့ဆုတော့တောင်းတယ်ဒါပေမဲ့ကိုအားကိုပဲကိုးနေသေးတယ်ငါတက်နိုင်တယ်ငါတက်နိုင်တယ်ငါတက်နိုင်တယ်ပဲလို့ထင်နေသေးတယ်၍ဖခင်ကအလုပ်မလာလုပ်သေးဘူးငါမတက်နိုင်တော့ပါဘူးကွာလို့ထင်လိုက်တဲ့အချိန်မှာဖခင်ကိုနေရတင်ပေးတက်လာမယ်ဖခင်ကိုတင်နေရပေးတက်လာတဲ့ခါမှာတင်ကိုဟာကနေဟင်ကနေဖြစ်စေမယ်ဖယားသခင်အသင်ကိုဘာလို့လဲဆိုတော့ကျမ်းစာထဲမှာပြောတယ်လေဤအမှုကိုတဲ့လူမတတ်နိုင်တဲ့တို့တော်လေဖယားသခင်ဒီခတ်သိမ်းတော့အမှုတို့ကိုတတ်နိုင်တော်မူ၏ကောမန့်ထဲမှာအဲ့လိုမှတ်သွားရအောင်ညီကိုမောင်တို့မတို့လူမတတ်နိုင်တာဖယားသခင်တတ်နိုင်တယ်အာမင်ထပ်တစ်ခါပြောမယ်နော်လူမတတ်နိုင်တော့ပါဘူးကွာမဖြစ်နိုင်တော့ပါဘူးကွာမျောလင့်ချက်မရှိတော့ပါဘူးကွာဆိုတဲ့အရာတွေဖယားသခင်စီမှာမဖြစ်နိုင်တာမရှိဘူးမတတ်နိုင်တာမရှိဘူးမျောလင့်ချက်တွေအကုန်လုံးယောင်နီထွန်းလာမယ်ဟာလေလုယာနစ်ကောခန်းကြီးငားငယ်18ထဲမှာဘလို့ပြောလဲဆိုလူမီဒီကခရစ်တော်၌ရှိလင်အသစ်ပြုတ်ပြင်သောတတဝါဖြစ်ဟောင်းသောအရာတို့သည်ပြောင်းလဲ၍ခတ်သိမ်းသောအရာတို့သည်အသစ်ဖြစ်ကြပြီတဲ့လူမီဒီကခရစ်တော်၌ရှိလင်ဆိုလိုချင်တာကယေရှုခရစ်တော်မှာရှိတဲ့သူတွေကလုံးဝမပြောင်းလဲနိုင်တော့ဘူးကွာဆိုတဲ့သူတွေလည်းအံ့ဩပွေပြောင်းလဲလာတယ်။ဏိကုံချုပ်ရအောင်ဒီကနေ့ပြောသွားတဲ့ခေါင်းစဉ်ကတခွန်ပဲ။အရာခတ်သိမ်းကိုတတ်နိုင်တဲ့ဖခင်ပြောင်းလဲစေနိုင်တဲ့ဖခင်တင့်ကိုလည်းပြောင်းလဲနိုင်တယ်၊သူများကိုလည်းပြောင်းလဲနိုင်တယ်၊တင့်မိသားစုတွေကိုလည်းပြောင်းလဲနိုင်တယ်။တင်မတတ်နိုင်ပါဘူးကွာ၊မလုံနိုင်တော့ပါဘူးကွာ၊မျောလင့်ချက်မရှိတော့ပါဘူးကွာဆိုတဲ့အရာတွေကိုဖယားသခင်မတတ်နိုင်တာမရှိဘူးဖယားသခင်စီမှာကိုးကွယ်ပါဝတ်ပြုပါချင်ကပ်ပါဖယားကိုနေရာပေးပါဖယားဒီတင့်ကိုအံ့ဩပွေမြင်စေလိမ့်မယ်နဖူးတွေ့ဒူးတွေ့လက်တွေ့တင်တက်တရလိမ့်မယ်လို့ခွန်အားပေးနေနှိကုံချုပ်ပါတယ်အတူတူကဆုတောင်းရအောင်ဂျေဇုတင်နေကိုတော့ဒီကနေ့မနေ့မှလည်းမတတ်နိုင်တာမရှိတဲ့ဖယားသခင်အကြောင်းကိုကျွန်တော်တို့လေ့လာခွန်အားယူခွင့်ရတယ်ပြောင်းလဲစေနိုင်တဲ့ဖယားသခင်အကြောင်းကိုကျွန်တော်ခွန်အားယူခွင့်ရတယ်ယေရှုတင်နေကျွန်တော်တို့တက်တာထဲမှာကိုမတက်နိုင်အကြောင်းကိုဝန်ခံပြီးမှဖယားသခင်ရဲ့တက်နိုင်ခြင်းတကူကိုနေရာပေးနိုင်တော်သူဖြစ်စေပါအသက်တာထဲမှာအံ့ဩပွေနဲ့ပြည့်နေစေပါဘုန်းတော်ထင်ရှားတော်တစားပလာဖြစ်စေပါမိအကြောင်းပြောင်းလဲတော်အသက်တာဖြစ်စေပါမိအကြောင်းကောင်းကြီးရတော်အသက်တာဖြစ်စေပါမိအကြောင်းကယ်တင်ပိုင်ရှင်ယေရှုခရစ်တော်နာမအားဖြင့်ဆုတောင်းပါသည်ဖဖယားအာမင်တယောက်ချင်းစီတိုင်းကိုဖျားရှင်တာ၍ကောင်းကြီးပေးပါစေတော်